ပြီးခဲ့တဲ့ရက်ပိုင်းအတွင်းကဈေးကမ္ဘာဝင်းအတွင်းမှာဖန်ဆီယာမိခဲ့တဲ့ဒေါ်လာ300ကျော်တန်ဖိုးရှိတဲ့စိတ်ကြွားဈေးပြားတွေဟာဈေးကမ္ဘာကုမ္ပဏီနဲ့သက်ဆိုင်ခြင်းမရှိဘူးလို့ဈေးကမ္ဘာဥက္ကဋ္ဌရွှေကညင်းဆိုခဲ့ပါတယ်ဇော်လိုင်လ29ရက်နေ့ကရန်ကုန်မြို့ဆရာဆန်လမ်းမှာရှိတဲ့ပြည်အောင်စုကြံ့ခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီရုံးမှာပြုလုပ်တဲ့လွှတ်တော်ကိုယ်စားလှယ်လောင်းအဖြစ်အသိအမှတ်ပြုတာဝန်ပေးရပွဲမှာသတင်းထုတ်တွေရဲ့မေးမြန်းမှုကိုဥက္ကဋ္ဌရွှေကပြန်လည်ဖြေကြားခဲ့တာဖြစ်ပါတယ်။တွေ့တဲ့အချိန်မှာရဲခရိုင်မှုအလားကြောင်းကြားတယ်။ဟုတ်ကဲ့။ကြောင်းကြားတယ်ဆိုတော့ကားနှစ်စီးပေါ့။ကြားတာအဲ့ဒီနားမှာအငယ်တို့နားမှာနည်းနည်းလူလွတ်တာအောင်။ဒါပြီးတော့ကားချင်းလာချိန်တဲ့သဘောပဲရှိတယ်။အဲ့တော့ဘယ်ကိုပို့မယ်တော့မသိဘူး။အများဆုံးပဲตัวเลยပြောတယ်ဒါအများဆုံးဖြစ်တဲ့အတွက်ကြောင့်လိုက်တာပေါ့လေလုံးလုံးစေတည်ရသလောက်တကတော့အငဲထက်မှာအငဲမင်္ဂလာတော်ဥယျာဉ်မြို့တော်တွေကဂိုဒေါင်းတွေလှူရှာခြေသလောက်ရှာရှာတဲ့ချိန်မှာတော့မတွေ့ဘူးပေါ့ဒါဖြစ်နိုင်ကြီးများတာတော့ကားချင်းလာလဲပြီးတော့မှမြို့ရဲဆက်ဝင်တဲ့အနေထားမျိုးဖြစ်ပေါ်များတော်တော်များများလည်းကားချင်းလဲအဲအငဲကမြို့ဝမှာရှိတော့လေမြို့ဝ6လမ်းသွားပြီးပြီးမှလာလဲတဲ့သဘောပဲကားအဖြူကနေတော့အပြာကိုသူတို့လဲမဲ့နေတာ။နောက်ကားနံပါတ်ကလည်းကြည့်ရတာ2မျိုး3မျိုးလောက်ဆောင်လာတယ်။အမောက်ကလည်းများတယ်ဆိုတော့လေ။အဲ့ဒါကတော့ဘုန်းနေပေါ့ရန်ကုန်မြို့မာကတ်ကြီးအတွက်နဲ့သူတို့ကြည့်ရတာ။ရန်ကုန်မြို့မှာကလေးတွေလည်းတော်တော်ပြည့်စုံကုန်ကြပြီ။အဲ့ဒါကြောင့်အဲ့ဒါကတော့အပြတ်ချဖို့လုပ်တယ်။အပြတ်ကိုလုပ်ပြရတယ်။ကလန်ဘေးမှာရှိတဲ့6လမ်းသွားအပလမ်း6လမ်းသွားထိတ်မှဒါလဲတာရော။နံပါတ်သာယူလိုက်တာဈေးကဘာဝင်းလို့ယူတာ။ဒီကဘာနဲ့လုံးဝမဆိုင်ပါဘူး။ဝင်းထဲမှာတော့ရှိကြမှာပေါ့။လာကြမှာပေါ့။ဟိုနေရာလည်းပြတ်တာပေါ့။တက်တော့အိမ်နေရာဝင်ကြမှာ။ကားလာလဲကြ။တကယ်တော့သူတို့ကရဲတွေ့တာနဲ့အငက်ထဲမှာရဲရမြင်စီရတယ်။ရဲတွေ့တာနဲ့မောင်းတဲ့လူကထွက်ပြေးသွားကြတယ်လို့သိရတယ်။ခရိုင်မှုကလာပြောတယ်။အဆိုပါစိတ်ကြွဆေးပြားတွေကိုဇွန်လ26ရက်နေ့နနက်9နာရီကရန်ကုန်တိုင်းဒေသကြီးမင်္ဂလာရုံမြို့နယ်တာမင်နယ်စီဆိုင်ပေဈေးကဘာဝင်းရှိတဲ့ခြောက်လွမ်းသားလမ်းမပေါ်မှာရပ်တန့်ထားတဲ့ကွန်တိန်နာယာဉ်တစ်စီးပေါ်ကနေ PNH 89အင်းနဲ့ထုတ်ထားတဲ့ WY စိတ်ကြွဆေးပြား268သိန်းကိုမင်္ဂလာရုံရဲစခန်းကတာဝန်ရှိသူတွေလှည့်ကင်းဆောင်ရွက်နေချိန်မှာပိုင်ရှင်မဲ့ဖန်စီယာမိခဲ့တာဖြစ်ပါတယ်။အဆိုပါစိတ်ကြွဆေးပြားတွေဟာငွေကျပ်133ဘီလီယံအမေရိကန်ဒေါ်လာတန်100ကျော်တန်ဖိုးရှိတာကြောင့်မြန်မာနိုင်ငံမှာအများဆုံးဖန်စီယာမိမှုဖြစ်တယ်လို့မူရင်းစေဝါတားဆီးနေနေရဲ့အဖွဲ့ကသိရပါတယ်။အခုလိုဖန်စီယာမိမှုနဲ့ပတ်သက်ပြီးမင်္ဂလာရုံမြို့မရဲစခန်းကမူရစ်ပါခုနှစ်မြင်းဆောင်2015မူရစ်ပုံမှန်19ကကြီးနဲ့အမှုဖွင့်ထားတယ်လို့သိရပါဗျ။